အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတကမှာတင်ဆက်ပေးချင်တာကတော့ကလေးတွေရဲ့အတွေ့အထိကိုအစိတ်တွေလောင်းထည့်ပေးနေရတဲ့ကြကြချင်းတာမပီးဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အခြေခံပညာအကြောင်းတွေကဆရာဆရာမတွေကအကြောင်းသူအကြောင်းသားတွေစကားပြောကြတာဘာလို့မကြိုက်ကြတာလဲအစင်လာလားအချင်းချင်းချိန်သွင်းလာတဲ့မနစ်သက်မှုလားပဲဆရာမစာသင်နေချိန်မှာအကြောင်းသူအကြောင်းသားတွေစကားပြောနေရင်စာသင်တာနောက်ဆက်ဖြစ်လို့စကားပြောတာမကြိုက်တာနားလေတယ်တိုင်းမဲ့အတက်အချိန်မှာစကားပြောကြတာကိုပိတ်ပင်တာကဘာသဘောလဲ။ဆရာဆရာမအခမ်းအနားမရှိချင်းစကားပြောတဲ့အတန်းသားတွေကိုတခုဖန်းလို့မော်နီတာဆိုတဲ့ကလေးကိုနာမည်မှတ်ခိုင်းပြီးအပြစ်ပေးတဲ့စနစ်ကိုဘသူကစထွန်းလိုက်တာလဲ။ပြန်စစ်စားကြည့်ငယ်စဉ်ဘဝအကြောင်းစာကြည့်ကန်းထဲမှာကလေးကလှလဆာရှင်တန်ရက်တွေကကိုဖိနှိပ်ခံထားရတယ်လို့လူခွင့်ရင်ချိုးပေါက်ခံရတယ်လို့ကြီး။နိုင်ငံတကာကပညာရေးစနစ်မှာအကြောင်းသူအကြောင်းသားတွေကိုလူမကြအောင်နှုတ်သက်အောင်တက်လက်အောင် discussion နဲ့စကားဝိုင်းတွေလိုမျိုးအစနစ်တွေနဲ့တင်ကြားပေးနေချိန်မှာကိုရီးနိုင်ငံကစနစ်ကစကားပြောရင်မကြိုက်ဘူး။မိကုန်းတွေကမကြိုက်ဘူး။ပေါင်းတဲ့ဆက်ဆံရေးတွေကိုအစလိုက်လံကန့်တတ်နေကြတာ။ပိုဆိုးတာကအတန်းထဲမှာကျောင်းသားချင်းချင်းတွေးခွဲအုပ်ချုပ်တာပဲ။ကျောင်းသားချင်းတူတူဆရာမနဲ့ပလင်းနှစ်ပန်းသိတဲ့သူကိုမော်နီတာရလွတ်အပ်ပြီးအတန်းထဲမှာတလန့်ပြန်ထားတဲ့စနစ်မျိုး။မော်နီတာကလည်းကိုယ်ဆောင်မြင်ကတဲ့သူစကားပြောတဲ့စီးရင်နဲ့ပပိုးသားသားထိတ်မမက်ရအောင်သူတော်စင်တွေလည်းမဟုတ်။အခြေခံပညာရေးစနစ်မှာကိုယ်ကတလန့်ထိုက်တဲ့စနစ်ကိုကျန်တော့အုပ်ချုပ်ခဲ့ကြတာ။အစနေရရလကဘာလဲဆိုတော့အခုတော်လိုင်းကန္နာမှာပေါပေါနေတဲ့တလန်နေပဲကိုနဲ့ပလဲနှစ်ပန်းတဲ့သူကိုရာလူပေးပြီးအချင်းချင်းဖိနှိပ်ခိုင်းတာမျိုးတရင်ပေးခိုင်းတာမျိုးဘာမှမဟုတ်တဲ့ရာလူလေးတနည်းအားစားအတွက်ဖေးပွင့်ဝင်ခြင်းကသူတွေကိုချနေတာမျိုးဒုက္ခပေးတာမျိုးကိုရီကတော့လေငငယ်ကလေးကအတန်းထဲကမော်နီတာဆိုတဲ့ကောင်နာမည်မှတ်လို့ကတော့ဝိုင်းအုပ်တဲ့အဖွဲ့ရေးကပဲဒီလိုသခင်အားရကျွန်မဝါတဲ့သူတွေကိုငယ်ဘဝအတွင်းထဲတော့ဘာညာတာမှုမှမပေးနိုင်ဘူးကိုတစ်ချက်ရက်ခံရရင်နှစ်ချက်စာတုံ့ပြန်ခဲ့တာမျိုးတော်လိုင်းကာလမှာလည်းပြည်သူချင်းချင်းဖိနေရင်ဒုက္ခပေးရင်တင့်တော်သလိုပြည့်တံပေးရမယ်ဆိုတာကိုပဲလက်ခံရှုံကြည့်တယ်။ဒီတော်လိုင်းနဲ့တူရှင်တွဲတော်လိုင်းရမှာကအတွေးခေါ်တော်လိုင်းရေးပဲ။ဘိုးရှစ်တွေကိုတော်လန်ကြမယ်ဘိုးရှစ်တွေမှသမျှဆန့်ကျင်ကြမယ်။ကလေးတွေရဲ့အတွေ့အထိကိုအစိတ်တွေလောင်းထည့်ပေးနေရတဲ့ရကြချင်းတမပီဆိုပြီးပန်ဆယ်လူကပြောကြားလာခဲ့ပါရဲ့ရှင်။နားဆင်ပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။အားလုံးပဲကျေးမချမ်းသာကြပါစေ။